你看你妈有啥事了吗？喏，啥事不要？到底这出了点啥嘞？哦，你不用别的，不然老用这个太不要。你那边电哈嘞？这边电哈嘞？但反正喏，一路太崩了，不然啥子喏？哎呀，那这电哈嘞好。都是搞一路的电，那么说都电哈了，对不？我那里也没。都来电嘛，都来电，这电是也是不行。你今天第一个查表，别叫我来查电给的，阿里那条表吧。妈我来查，有人在那弄地呀，弄阿里那条表。都那，都哦，米饭那条都那耶，都米饭那条都都哎嘛端那耶，哦，别穿那条都哎，别弄没有，哦，弄没有都哎呀，别弄没穿给哎，半夜不弄，哎太冷了，弄不着了，对不对？哦，他妈的，我那我那穿了两套完了，我第。冇嘢，伊咪拉咩事嘛？做啱咩拉冇咯？你咪你我點解要點解要嚟做嘢行咧？你諗唔到係咪？啊，對嘅，對嘅，撇大咯，應該係撇撇。啊，好冇好，好都啲冇嘢，好咧，湯唔正嘅咧，撇撇啊，冇。係咪？哎，係啊，咧，我臭表哥啊咧。我表弄咩呀？我表弄咩呀？说嘞，都不要过来接呀，弟弟，都不要过来接，都来都没那地方去的着，咱们都放地下，地下嘛说咯，我们表个也蛮爱洗的。哦，都地里没有老烂，没老腐烂说了，都那人拽个嘞，搞嘛嘞说嘞，顶嘛吧，你嘛买那表你来说。See you, baby. Oh, yeah, my sister's right there. Oh, blue, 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 นี่ดิอาจารย์อยู่เนาะดิโลမျိုးปิเสร็จแค่อะไรอยู่ชื่ออ่ะโอ้โก้เส้นเนี่ยหมายอยู่เหรอดิโลမျိုးตัวมันเลิกหลอกกูโหลไปขึ้นหน้าแกอ่ะเนาะโหลขึ้นต่อเลยสรุปเลยโก้เนี่ยโอ้กูดูกันหมดโอ้โก้แล้วโอ้อไตกูอ่ะดิโลမျိုးตัวเลิกแค่โหลไปขึ้นขึ้นมาหมดละอายีบ่เนาะด่าแล้วดินี่มาดิโก้ไปซะอยู่ว่าจะทุกข์เกินมาเสียสรุปอายีดันมาปะกะซ้องช่องนึงน่ะแกอายีป่ะเดี๋ยวนี้แล้วช่วยดูเยอะมาไม่พอกูดิโก้พิษแ
ို့ဟိုပြောထားတဲ့အတိုင်းပဲပေါ့နော်3နှစ်ဆိုလို့ရှိရင်3နှစ်ထောင်းလဲပေါ့နော်အဲ့လိုအမှန်တိုင်းပဲဖြစ်စီပြန်လိုက်ခုဆိုလေဒါမီဒီယာနဲ့ public ကနေလည်းသိသွားရမယ့်ပုံမှန်မှလေးရခံစားချက်ပြောပါစိတ်တော်မကားပေါ့နော်ဒါရီကပြောချင်လို့ပြောရတာမဟုတ်ဘူးလေဟိုตู้แบบโกแบบโกเลยជីย่อជីย่าป่ะเนาะだแม้โกแบบเนี่ยปะตะลาอยู่ส่วนเนาะโกแบบก็เลยอซ้อนก็เปล่าติ่มเปล่าไถ่ได้กูเปล่าอ่ะมาโอเคป่ะแล้วมีเลียเดียวนี่ป่ะเนาะดีลูกเคสอ่ะก็บลาดิตุยพี่แล้วด่าทัดสู่ไปอ่ะเลยพี่มาด่าป่ะเนาะด่าบลาดิตุยพี่แล้วทัดสู่ไปอ่ะด่าลงว่าอ่ะด่านี่มาดิอ่ําเตียบักกะก็อ่ําไนโอเว้ยถั่วท่าอ่ะป่ะทีอ่ะบ้ามาแทงชันท่าอ่ะเลยไม่ใช่อ่ําไนป่ะบลูตัดติมูยีล่ะทัดสู่ไปอ่ะด่าทีนี้ยังไงบลูตัดติมูยีแกอ่ะแล้วก็โหตรุซะพี่แล้วပြောလိုက်ခဲ့ကကို့မှာလည်းဟိုရှက်စီရအရှက်လည်းမရှိရဘူးလေသူတို့ခွဲပြီးသွားပြီဆိုတော့အရှက်ကလည်းကန်းကောင်ကပုံနေပြီဆိုတော့မထူးတော့ဘူးလေကိုလည်းပြောစရာရှိရပြောရတော့မှလည်းမရှိရှိမဲ့တက်တီကိုမွေးပြောတော့ပြောရတာဟောမိုက်ဟောအိမ်မနေစဉ်ကာလမှာဘယ်လိုမျိုးလေးကဒါကြုံရရရှိရပေါ့ကိုကိုလည်းဒါခုချိန်မှာလည်းဒါပြောပြလို့ဒါမှမဟုတ်ဒါလည်းပြင်နေဘယ်လိုသူ့အိမ်မှာနေသူ့အိမ်မှာနေတော့တော့လို့ပါပဲခဏခဏရိုင်းဖြစ်တာရှိတယ်ခါလေးဟိုလက်ပါချေပါပြီးဘဝနဲ့ပြန်ချော့ရရှိရောလေကိုလည်းဟိုသီးခံခဲ့ပြီးရတာပေါ့နော်ဟိုအဲ့လိုမျိုးတွေပါပဲဟုတ်ကဲ့တော့သူ့ဘက်ကပြောင်းလဲမှုကြတော့ဒီခြောက်ထဲကထွက်လာမှလို့ပြောလို့ရမှာအရှိမအောင်ဒီလိုအခြေအနေမျိုးရှိတယ်ခြောက်ထဲမှာထွက်လာမှပြောင်းလဲသွားတာအဲ့လိုမျိုးပါဟုတ်ခြောက်ထဲကထွက်လာဒီခြောက်ထဲကထွက်လာပြီးမလေးကခုမှတလိုက်နေလို့ပြောလို့တလိုက်နေတဲ့အခါမှာရောဟိုနေမားအရာမြောက်တဲ့အရာမျိုးရှိခဲ့လားရှိတာပေါ့သူ့ဘယ်အမေကိုယ်တိုင်ကသဘောတူပြီးတော့သူ့တို့အိမ်ကိုခေါ်သွားတာလေခေါ်သွားဆိုတော့နေမားအရာမြောက်ခဲ့တာပေါ့ကိုယ်ကြီးမလည်းလိုက်နေရဆိုတော့လေဟိုကုပီးပါတော့လေဒါလက်ထပ်ပါမယ်ပေါ့နော်ပေါင်းတဲ့မှာလည်းဆိုပြောထားရဲဟာရှိရဆိုတော့ဘယ်လိုမျိုးလေးခုစိတ်ပါတော့ဒီကြားကြီးကဘယ်လိုမျိုးလေးပို့တဲ့ထိတ်ကြင်နေမှုရှိလဲပေါ့ဘယ်လိုပြောရမလဲပြောတော့ဘူးအဲ့ဒါကြာတော့ဟုတ်ပြောမလို့ခရီးတွေလည်းဒါအများကြီးပေါ့နော်နှစ်ယောက်ကခရီးကြာကိုကတော့ယုံခဲ့တာပေါ့နော်ဒီလိုမျိုးခရီးဖြတ်မဲ့လူတရားမဟုတ်ဘူးလို့ပဲမထက်ချာယုံခဲ့တာဆိုတော့သူလည်းဒီလိုပေါ့ပေါ့ဘောဘောဘောဘာလေးဒီလိုခရီးပေးတတ်တဲ့လူမျိုးခရီးပြတ်တတ်တဲ့လူမျိုးစီးရင်လည်းသူပါတော့တာပေါ့
ဟိုရှေ့ဆက်ရှောင်းမဲ့ပုံကလည်းပါဟိုဒီအမှုကဘယ်တော့ထိအဖက်ပေါ့ဟိုကျိုးတရားမှုဖြစ်သွားတယ်ရှိတော့ရှိမှာပါသူဟာနဲ့သူကတော့ပေါ့နော်ဟိုအမဲဆက်ကြီးကတော့ရှိနေမှာပဲလေအမဲဒီဟာကြီးကိုပဲစိတ်ညစ်ပြီးတော့ဟိုဘာမှဆက်မလုပ်နိုင်ဘူးဆိုတော့အရာမဖြစ်တဲ့ပေါ့လေကိုလုံးတင်းလုံးထိုက်တာတော့လောက်အောင်ပါရှေ့ဆက်ပြီးအခုချိန်မှာတော့ဘယ်လိုမျိုးဆက်တည်လို့ဒီတိုင်းပါပဲအမှုအတွက်ပဲစဉ်းစားနေရတယ်လောလောဆယ်ရနောက်တစ်ပတ်ရုံချင်းလေးပြောပြပါဦးနောက်တစ်ပတ်ရုံချင်းက14ရက်နေ့ဖေဖော်ဝါရီ9ခွဲဟုတ်ကဲ့ပါဒါနောက်ဆုံးနေလေးပေါ့နော်ဒါပြောမလို့ဒီအမှုအတွက်ပေါ့ဒါဘလောက်ကြီးဒါညီမလေးတရားသဖြင့်ဖြစ်စီနေတဲ့စန္ဒာလေးနဲ့တော့ပြောပြပါအမှန်တိုင်းပဲဖြစ်စီချင်ပါတယ်အမှန်တိုင်းပါဒီပါကျေးဇူးပါအားရှိပါဘယ်လိုလဲ